မြန်မာနေဦးခရိုနီကယ်နိုဝင်ဘာ27မြင်ကွင်းစစ်မြေပြင်ကျယ်ပြန့်လာတဲ့မြန်မာပြည်နဲ့စစ်ပွဲရဲ့ဒုက္ခပေါင်းစုံကမ္ဘာမှာတက်တန်းအကြဆုံးပြည်တွင်းစစ်ဖြစ်ပွားတဲ့နိုင်ငံစစ်ပွဲတွေနဲ့တက်တန်းအရှိဆုံးစစ်ပွဲနှစ်ပေါင်း90ကျော်ကြာမြင့်တဲ့အချိန်စစ်ပွဲတွေအဆုံးမသတ်နိုင်တဲ့ပြည်တွင်းစစ်ဖြစ်ပွားရမြန်မာနိုင်ငံအနေနဲ့မြန်မာနိုင်ငံရဲ့ပြည်တွင်းစစ်ပွဲကိုလေ့လာသူတွေသတင်းမီဒီယာတွေကမှတ်တမ်းတင်ကြတာဖြစ်ပါတယ်မြန်မာနိုင်ငံရဲ့ပြည်တွင်းစစ်ဟာယူကရိန်းလိုအစ္စရေးပါလက်စတိုင်းလိုပြင်းထန်မှုပျက်စီးမှုသေဆုံးမှုမရှိပေမဲ့ကာလတက်တန်းအားဖြင့်ရှေ့ကျတဲ့စစ်ပွဲဖြစ်ပါတယ်ဂါဇာကမ်းမြောင်ဒေသမှာဖြစ်ပွားတဲ့အကြမ်းဖက်မှုနဲ့တုံ့ပြန်လက်စားချေပြစ်ဒဏ်ခတ်တဲ့လက်တလောစစ်ပွဲကရသက်တစ်ပတ်၄ဘက်ကျော်အကြာအတွင်းမှာအသက်ဆုံးရှုံးသူ1000ကျော်သွားခဲ့တာဖြစ်တယ်လို့တနစ်ခွဲကျော်ကြာလာပြီးဖြစ်တဲ့ Ukraine Russia စစ်ပွဲအတွင်းလည်းလက်နက်ကိုင်တပ်ဖွဲ့နဲ့ရဲတပ်အသက်ဆုံးရှုံးမှုတွေကတစ်ဖက်စီမှာတောင်ကနန်းတွေနဲ့ချီရှိနေတာဖြစ်ပါတယ်စစ်ပွဲတွေမှာလက်နက်တွေအတွက်ငွေကြေးကုန်ကျမှုထဲမပြောခင်အသက်ဆုံးရှုံးမှုနဲ့စစ်ဘေးတိမ်းရှောင်ရတဲ့ဒုက္ခသည်တွေအရေးအတွက်ကအရေးကြီးတာကြောင့်ဘလောက်အသက်ဆုံးရှုံးကြရပြီဘလောက်စစ်ဘေးတိမ်းရှောင်ကြရတယ်လဲဆိုတဲ့အချက်ကိုမိမောင်းထိုးပြကျင်းတာဖြစ်ပါတယ်စစ်ပွဲမှာကုန်ကျတဲ့စစ်စည်းတွေကလက်နက်ထုတ်လို့ရောင်းချတဲ့ကုမ္ပဏီတွေဂျာဂန်ပွဲစားလုပ်တဲ့ကုမ္ပဏီတွေလက်နက်မောင်းခိုလုပ်သူတွေအစဉ်အဆက်အကျိုးခံစားကြရပြီလက်နက်တွေကြောင့်ထိခိုက်သေးဆုံးရသူတွေအနည်းနဲ့တော့မိမိတို့လုံအားနဲ့လုံကိုင်းရှာဖွေစူးစောင်းထားတဲ့ငွေကြေးမရှိမဲ့ရှိမဲ့ငွေကြေးနဲ့စစ်ပွဲရဲ့အကျိုးသက်ရောက်မှုတွေကိုတတ်နိုင်သမျှကာကွယ်ပြီးအသက်ရှင်သန်ကြံ့ရင့်ဖို့ကြိုးစားကြရတာဖြစ်ပါတယ်မြန်မာနိုင်ငံမှာနေစဉ်ဖြစ်ပွားနေတဲ့သတင်းတွေဖတ်ရှုကြည့်တဲ့အခါမှာစစ်ပွဲနဲ့ပါဝင်တိုက်ခိုက်နေတဲ့နှစ်ဖက်လုံးကလက်နက်ကိုင်အဖွဲ့ဝင်တွေရဲ့အသက်ဆုံးရှုံးမှုတွေကိုခဏဘေးဖိထားပြီးရဲသားတွေရဲ့ထိခိုက်သေးဆုံးမှုတွေကနေစဉ်ဒါဇင်နဲ့ချီရှိနေတယ်လို့စစ်ပွဲနဲ့ဆက်ဆက်လို့ရဲသားတွေတက်ဖြက်ခံနေရတာလည်းနေစဉ်လိုလိုရှိနေတာဖြစ်ပါတယ်။သတင်းဖော်ပြမှုတွေမှာရဲသားတအူးနှစ်အူးလောက်သေဆုံးတဲ့သတင်းကသတင်းဖတ်သူရဲ့စိတ်ကိုမစွဲဆောင်နိုင်တော့လောက်အောင်မထူးဆန်းတဲ့သတင်းတွေဖြစ်လာနေတာဖြစ်ပါတယ်။ဘယ်ရဲဒေသဘယ်မြို့ဘယ်ကျေးရွာမှာလက်နက်ကြီးကြီးကြပြီးရဲသားတအူးသေးနှစ်အူးသေဆုံးတယ်ဆိုတဲ့သတင်းတွေကသတင်းနေနဲ့ဖော်ပြနေကြပေမဲ့ဖတ်ရှုနားဆင်သူတွေကထူးခြားတဲ့အဖြစ်ပြက်ရဲလူကိုမမှတ်ယူကြတော့တဲ့အနေအထားဖြစ်လာပြီးရက်သား10 20နဲ့အထက်သေဆုံးတဲ့ဖြစ်ရမျိုးမှသာထူးခြားတဲ့သတင်းရဲလို့ယူဆကြတဲ့အနေအထားမျိုးဖြစ်လာနေတာပါလက်တလုံးမြန်မာနိုင်ငံကစစ်ပွဲနဲ့ဆက်ဆက်နေတဲ့သတင်းတွေနဲ့မြို့တွေကိုပိတ်ဆို့ထားလို့မြို့တွေမှာနေစဉ်စားစရာစံစည်းကျုပ်ဟင်းသီးဟင်းရွက်စီအစမတန်မြင့်တက်နေတဲ့သတင်း73စီစင်းတို့အစမတန်မြင့်တက်နေတဲ့သတင်းဒုက္ခသည်စခန်းလို့အမြင့်တက်ခေါ်ဝေါ်ပေမဲ့စခန်းအင်္ဂါရက်နဲ့ညီလာအောင်အမိုးကကောင်းကောင်းမွန်မွန်မရှိတဲ့နေရာတွေမှာလူရထောင်ချီမိခိုးပြီးအသက်ဘေးလွတ်အောင်နေကြရတဲ့တဲ့င်းတွေမြို့တွေကိုပိတ်ဆို့ပြီးဆေးရည်ရသာစီရအောင်လက်နက်ကိုင်ဖွဲ့တွေကလုံဆောင်နေကြတဲ့တဲ့င်းတွေကရှေ့လယ်ပိုင်းကပိတ်ဆို့ခံထားရတဲ့ဂါဇာကမ်းမြောင်ကပါလက်စတိုင်းဒေသတဲ့င်းတွေနဲ့အလားတရံတူနေတာဖြစ်ပါတယ်စကောင်စီကရခိုင်ပြည်နယ်တစ်ခုလုံးကိုဝင်းပေါက်ထွက်ပေါက်ဂိတ်တွေမှာစစ်တပ်နဲ့ပိတ်ဆို့ပြီးရိတ်ခါဖြတ်တမိုးဝင်းကြောင့်လုံမလုံနိုင်အောင်ပင်လယ်ထွက်ငါးဖမ်းနာတွေပါပိတ်ဆို့တာတွေကဂါဇာကမ်းမြောင်မှာအစ္စရေးရဲ့ပိတ်ဆို့မှုတွေနဲ့နှိုင်းယှဉ်စရာအဖြစ်ပျက်တွေဖြစ်နေပါဗါး။အလားတူပဲလောက်ကိုင်းမြို့ကိုတော့မြောက်ပိုင်းမဟာမိတ်လက်နက်ကိုင်ဖွဲ့တွေထူးသဖြင့်ကိုကန်လက်နက်ကိုင်ဖွဲ့ကပိတ်ဆို့ထားပြီး73စီစံစားစရာတွေရဲ့ဈေးနှုန်းကမြုံချီနိုင်လောက်တဲ့ဈေးနှုန်းတွေဖြစ်လာနေတဲ့အကြောင်းသတင်းတွေထဲဖတ်ရှုရမှာဖြစ်ပါတယ်။ပုံမှန်အနေထားမှာကျပ်2000ကျော်3000လောက်သာရှိတဲ့ဓာတ်ဆီ1လီတာကိုကျပ်8000အထိပေးပြီးဝယ်ယူနေကြရတာစံတပီကိုကျပ်1000ကျောက်တလုံးကိုကျပ်4000ကျော်ဆိုတဲ့သတင်းတွေကိုကြည့်ရဲလောက်ကိုင်းမျိုးထဲမှာနေထိုင်နေကြတဲ့သူတွေအနေနဲ့ Facebook ခံထားရတဲ့အခြေအနေရဲ့ပြင်းထန်ချက်တဲမှုကိုသိရှိနိုင်ပါတယ်။ရခိုင်ပြည်နယ်ကိုစစ်ကောင်စီကပိတ်တယ်လို့လောက်ကိုင်းကတော့မြောက်ပိုင်းလက်နက်ကိုင်သုံးဘွဲ့ကပိတ်ဆို့ထားတာဖြစ်ပါတယ်။ဒီကိုနေထိုင်ရဖွံ့ဖြိုးမှုနောက်ကြဆုံးပြည်နယ်တစ်ပြည်နယ်အလုတ်ကိုင်းခွင်းလန်းနေပါလို့ပြည်နယ်ပြင်ပမှာနိုင်ငံပြင်ပကိုထွက်ပြီးအလုတ်လုတ်ကမိသားစုတွေထံပြန်လည်ထောက်ပံ့ကြရတဲ့ရခိုင်ပြည်နယ်ဖို့ခုလိုပိတ်ဆို့မှုနဲ့စစ်ဘေးဒဏ်ဘေးကိုခံစားကြရတဲ့အခြေအနေကဘလောက်ထိဆိုးရွားမယ်ဆိုတာတွေးကြည့်ုံနဲ့တည်းသိနိုင်ပါတယ်စစ်ကောင်စီနေနဲ့မြို့တမျိုးကိုပိတ်ဆို့တာထပ်ပိုးပြီးစာများစွာတက်ရောက်မှုကြီးတဲ့ရခိုင်ပြည်နယ်တစ်ခုလုံးကိုပိတ်ဆို့ထားခြင်းကအစိုးရတည်းရဲ့အနေနဲ့လုံဆောင်သင့်တဲ့လုပ်ရမဟုတ်တာထင်ရှားဖြစ်ပါတယ်လက်နက်ကင်တိုက်ပွဲတွေတိုက်ခိုက်ရမှာတစ်ဖက်ရန်သူရဲ့နေမြေလမ်းကြောင်းတွေကိုထိ ंछ ုတ်ထားတာဖျက်ဆီးတာဖျက်တောက်တာစီးရဲလုံဆောင်မှုတွေနဲ့လုံဆောင်ကြတာသဘာဝပဲမဲ့နေမြေတစ်ခုလုံးရဲသားသိန်းနဲ့တန်းနဲ့ချီနေထိုင်နေတဲ့မြို့ပြည်နယ်တစ်ခုလုံးကိုပိတ်ဆို့ဖျက်တောက်တဲ့လုံဆောင်မှုကစစ်ရာဇဝတ်မှုနောက်ရှုထောင့်တစ်ခုကဆိုရရင်လူသားပေါ်ကျူးလွန်တဲ့ရာဇဝတ်မှုလည်းဖြစ်ပါလိမ့်မယ်။ဂါဇာကမ်းမြောင်ကိုပိတ်ဆို့မှုနဲ့တိုင်းတာထပ်တူမကြပေမဲ့နှစ်သားရာအဖြစ်သဘောတဘာဝအဖြစ်အတူတူလို့ဆိုနိုင်ပါတယ်။လောင်စာစီတဲဆောင်ဖျက်ချီမှုတွေပိတ်ပင်တာ၊ရိတ်ခါစေဝါတဲဆောင်ဖျက်ချီမှုတွေပိတ်ပင်တာရက်ကြာလာတာနဲ့အမျှရခိုင်ပြည်နယ်မှာစစ်ဘေးအန္တရာယ်ဖြင့်
စားသောက်ဆေးဝါးကုသမှုနဲ့အခြားသောအထွေထွေအခက်အခဲတွေတရပိတရမြင့်တက်လာနိုင်တာဖြစ်ပါတယ်။မြောက်ပိုင်းလက်နက်ကင်သုံးဘွဲကပိတ်ဆို့ထားတဲ့လောက်ကင်မြို့ကတော့တရင်သုံးဘွဲကြောကြလက်ရှိနေထားမှာတဲ့အသက်ရှင်မှုအခက်အခဲကြုံနေရသူတွေရာထောင်ချီရှိလာနေတဲ့တရင်တွေလည်းဖတ်ရှုတွေ့မြင်နေရတာဖြစ်ပါတယ်။စီရင်မအောင်နိုင်မှုအတွက်ဘယ်ရာမှမတရားတာမရှိဘူးလို့ဆိုရိုးစကားရှိပေမဲ့လည်းစစ်ပွဲတွင်ကျူးလွန်တဲ့ရာဇဝတ်မှုတွေကကာလတို့တွင်မှတ်တမ်းတင်တဲ့သမိုင်းချိန်ကာလတစ်ခုအရာမှာမှတ်တမ်းတင်တဲ့သမိုင်းတွေမှာပေါ်ပြခံရမှာမလွဲပါဘူး။ကာလတို့တွင်ဆစ်ရှုံးတဲ့သူတွေဖို့သမိုင်းကျင်းကိုချက်ချင်းပြန်ဆက်ကြရပေမဲ့အာဏာရသူတွေဖို့တော့တစ်ချိန်ကြမှသမိုင်းမှာအမည်ဆိုးနဲ့မှတ်တမ်းတင်ခံကြရတဲ့အဖြစ်မျိုးလည်းရှိတတ်တာဖြစ်ပါရဲ့ရှင်။